ပြင်းလို့တက်ပါမယ်ကျွန်တော်ဒါမနဲ့6နိုင်ထိုးတော့ပါ6နိုင်ဆိုင်ရသားထိုးမယ်ပေါ်ရဖုံးဆက် Let's go လိုက်ခဲ့ပါဦး Let's go ဆက်ကတော့နည်းနည်းလေးတော့ဆက်ပါပြီဒီဘိုက်ကကြီးလာပါပြီလက်နိုင်နေမှာဟုတ်နော်တော့မတွေ့ဘူးရရောက်ပါပြီโอเคမလားဒီလိုရှင်းတယ်သူကင်ဒီလိုကင်ရတာဖြုတ်မယ်စောင့်နေကြတာပါအဲ့ဒါကျွန်တော်တို့ရေပြန်တောင်ဘက်ကိုဆိုင်ကယ်သွားစီးကြတယ်ပေါ့ဗျာလမ်းလေးကလည်းရမ်းလှပါတယ်ရှူခင်းနဲ့လည်းရမ်းလှပါတယ် off road ရနည်းနည်းဖြုတ်ရမှာနော်အဲ့တော့ကျွန်တော်တို့ဒါလမ်းအရှိဆက်သွားတော့တာပေါ့နော်တော်တော်လည်းမောင်းခဲ့ပြီဆိုတော့ကျွန်တော်မှစုနာပြီးတော့မြို့ထဲကိုပဲပြန်ခဲ့တာပေါ့ပြန်ချဒါကတော့ဒေးပေါ့နော်သူနောက်ကနေလိုက်လာတော့မိလိုက်လာသူစောင့်ပြန်လဲကျွန်တော်မြို့ထဲကိုပြန်သွားပြီးတော့ကန်တော်လေးပေးရပလဲကျွန်းဆိုတဲ့ချက်ခိုင်အစားဆိုင်လေးကိုသွားစားခဲ့ကြတယ်ပေါ့နော်ပလဲကျွန်းရောက်နေပါတယ်အကုန်စားပါလို့ကန်တော်လေးမှာရောက်နေပါပြီဟောအားတော့27ပဲကျန်တော့တယ်ကျွန်တော်ထိုက်ကကျွန်တော်ဘေးမှာရှေ့ရဒီအပါဘက်ပါလားဒါလည်းရောင်းမဲ့ဘိန်းနေပါကောင်းတော့အဲ့ဒါကျွန်တော်ရခိုင်စာစားပြီးတော့ဒါကျွန်တော်တို့တဲတဲ့အိမ်လေးပေါ့နော်အားလုံးစုပြီးတော့ညကိုတောက်ကြစားကြပေါ့ပြီးတော့ပါမယ်မခုံးတဲ့နက်ကကွက်တီဖြစ်ဟာဖိုင်ဆွဲနားပြီလားရာသူဤသူတွေကတော့လုံးဝ fine တယ်ဗျာပြန်လဲမိုက်တယ်ဒီနေရာလေးမှာအားလုံးစုပြီးတော့ပြောပါတောင်းညံခဲ့ရတယ်ပေါ့တောင်းညံခဲ့ကြတယ်ပေါ့ရှော့တော့မပြောက်ဘူးဆက်လိုက်နေတယ်အဲ့ညီမစိုးမိုက်မောင်ကြီးဒါကျွန်တော်တဲတဲ့ဟိုအိမ်လေးပေါ့ကျွန်တော်အပြန်မှာရှူခင်းလေးလှလို့ကျွန်တော်တမောင်လေးရိုက်ခဲ့ပါတော့ဗီဒီယိုလေးဒီနေရာလေးတော်လှပါတယ်အပြန်မှာကျွန်တော်မိုးတွေမိရပါတော့မတရားပါပဲ
ဒါလေးတွေကလည်းကျွန်တော်တို့ရဲ့ဘဝရဲ့အမှတ်တရအမှတ်တမ်းလေးတွေပေါ့နော်အိမ်ပြန်ချိန်မှာလေးနေဝင်နေလုံးရကြည့်ပြီးတော့ပြန်ရတာလဲလွမ်းမောစရာတစ်ခုကြီးပေါ့နော်ကျွန်တော်ဗီဒီယိုလေးလုပ်နေရဆိုတာလဲအမှတ်တရအနေနဲ့မှတ်တမ်းတစ်ခုအနေနဲ့ကျွန်တော်လုပ်နေရပါတော့ကျွန်တော်တို့တက်တက်ကြီးသွားတဲ့ချိန်မှာကျွန်တော်တို့သွားခဲ့တဲ့နေရာတွေကျွန်တော်နဲ့ရှိနေခဲ့တဲ့မိတ်ဆွေတွေကိုပြန်ကြည့်ပြီးတော့လမ်းဖို့ပေါ့လမ်းဆုပ်ဖို့ပေါ့ကြာသတိရဖို့အတွက်ကျွန်တော်လုပ်နေရပါအဲ့တော့ကျွန်တော်ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးဗီဒီယိုလေးအဆုံးအထိကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်6ဒီလကုန်6လပိုင်းစမှာလဲကိုရဂျီကိုဆိုင်ကလေးသွားဖို့အစီအစဉ်လေးရှိပါတယ်အဲ့ဒီခီးလေးကိုကြောက်လဲအဲ့ဒီခီးဗီဒီယိုလေးလည်းလိုက်ကြည့်ပေးပါအောင်လို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်အားလုံးပျော်ရွှင်ကြပါစေဘိုင်ဘိုင်